မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်တော့ AI ကိုအသုံးပြုပြီးတော့မှမှုံဝါးနေတဲ့ဓာတ်ပုံတွေကိုကြည်လင်လောင်ပြုလုပ်တဲ့နည်းလမ်းလေးတွေကိုမျှဝေပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့တခါတလေမှာကိုယ့်ရဲ့ဓာတ်ပုံတွေက resolution တွေကျနေတာပဲဖြစ်ဖြစ်ပုံတွေကကျွန်တော်တို့မှုံဝါးပြီးတော့မှမသိမကွဲဖြစ်နေတဲ့အခါပဲဖြစ်ဖြစ်ပုံအဟောင်းလေးတွေပဲဖြစ်ဖြစ်ပေါ့နော်ဒါတွေကိုကျွန်တော်တို့ကပုံကိုပို့ပြီးတော့မှကြည့်လို့ကောင်းလာအောင်ပို့ပြီးတော့မှ resolution တွေအားကောင်းလာအောင် AI ကိုအသုံးပြုပြီးတော့မှဖန်တီးလို့ရပါတယ်ဒီတော့ကျွန်တော်ဒီရဲ့သင်ခန်းစာလေးမှာတော့မှုံဝါးနေတဲ့ဓာတ်ပုံလေးတွေ resolution တွေကျနေတဲ့အခုလိုမျိုးဓာတ်ပုံတွေကိုကြည်လင်ပြသမှုတွေအားကောင်းလာအောင် resolution တွေပို့ပြီးတော့မှကောင်းလာအောင် AI ကိုအသုံးပြုပြီးတော့မှဖန်တီးမှာဖြစ်တဲ့အတွက်ကျွန်တော်တို့အရင်ဆုံးကိုယ့်ရဲ့ကွန်ပျူတာလေးမှာ internet ချိတ်ပေးထားပါမယ်ပြီးရင်တော့ကျွန်တော်တို့ AI website လေးတွေကိုဝင်ဖို့ရအတွက်ကျွန်တော်တို့ Chrome browser လေးတစ်ချက်လောက်ဖွင့်လိုက်ပါမယ်Chrome browser ဖွင့်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့စပြီးတော့မှ google.com နဲ့ကိုအရင်ဆုံးဝင်လိုက်ပါမယ်ဒါကြောင့် search bar လေးမှာ google.com ဆိုပြီးတော့ရိုက်ထည့်မယ် enter လေးခောက်လိုက်ပါမယ် enter ခောက်ပြီးသွားပြီဆိုတာနဲ့တပြိုင်တည်း Google ရဲ့ကျွန်တော်တို့ search bar လေးမှာရိုက်ထည့်ပေးရမှာလေးကကျွန်တော်တို့အခုလိုမျိုး www. ပြီးသွားရင်တော့ကျွန်တော်တို့ဒီမှာ ava.ide.com ဆိုပြီးတော့မှကျွန်တော်တို့ရိုက်ထည့်ပေးရပါမယ်ရိုက်ထည့်ပေးရမယ့်စာလေးကကျွန်တော်တို့အခုလိုမျိုး ava.ide.com ဆိုတဲ့အခုလိုမျိုးကျွန်တော်တို့ရိုက်ထည့်ပေးရပါမယ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ enter လေးခောက်ပေးရပါမယ် enter ခောက်ပြီးသွားပြီဆိုတာနဲ့တပြိုင်တည်းကျွန်တော်တို့ကကြည်လင်ပြသမှုအားကောင်းလာအောင်ဓာတ်ပုံတွေကိုဖန်တီးမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီရဲ့နေရာလေးမှာဝင်ပေးရပါမယ် AI image scale ဆိုတဲ့ဒီရဲ့နေရာလေးမှာကျွန်တော်တို့ကလစ်တစ်ချက်နှိပ်ပြီးတော့ဝင်ပေးလိုက်ပါမယ်ဝင်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ဒီရဲ့နေရာလေးရောက်ရှိလာပါလိမ့်မယ်ဒီနေရာမှာကျွန်တော်တို့ login ဆိုပြီးတော့မှမြင်တွေ့ရပါလိမ့်မယ်ဒီရဲ့ကျွန်တော်တို့ login ဆိုတဲ့နေရာလေးကိုကလစ်တစ်ချက်နှိပ်ပြီးတော့မှကိုယ့်ရဲ့ Gmail account နဲ့အရင်ဆုံးကျွန်တော်တို့ login ဝင်ပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့အခုလက်ရှိဒီမှာ login ဝင်ပြီးသားလေးဖြစ်တဲ့အတွက် login ဆိုပြီးတော့မှတက်ပြီးတော့မှမပြပေးတော့ဘူးပေါ့နော်ဒီတော့ဒီရဲ့ website လေးကကျွန်တော်တို့ဒီမှာကိုယ့်ရဲ့ original ဓာတ်ပုံတွေကိုကျွန်တော်တို့8စအထိသူက resolution တွေအားကောင်းလာအောင်ပို့ပြီးတော့မှပြုပြင်လို့ရတယ်ဆိုပြီးတော့တခါတည်းသူကဒီမှာဖော်ပြပေးထားပါတယ်ဒီတော့ကျွန်တော်တို့ဓာတ်ပုံလေးတစ်ပုံကိုနမူနာအနေနဲ့ကျွန်တော်တို့ပြုလုပ်မှာဖြစ်တဲ့အတွက် choose a photo ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပြီးတော့ကိုပြုပြင်လို့တဲ့ဓာတ်ပုံလေးကိုကျွန်တော်တို့ရွေးချယ်ပေးရပါမယ်ဒီတော့ကျွန်တော်ကတော့ဒီရဲ့ဓာတ်ပုံလေးကိုပြုပြင်ပြပေးသွားမှာဖြစ်တဲ့အတွက်သူ့ကိုကျွန်တော်တို့ကလစ်တစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါမယ်ဒါကြောင့်ကျွန်တော်တို့ choose a photo ဆိုတဲ့ထဲကိုဝင်လိုက်မယ်ပြီးရင်တော့ desktop ပေါ်မှာရှိနေတဲ့ကျွန်တော်တို့ပြုပြင်မဲ့ဓာတ်ပုံလေးကိုကျွန်တော်တို့ရွေးချယ်ပေးရမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ကိုယ့်ရဲ့မူလဓာတ်ပုံလေးက file size ဘယ်လောက်ရှိတယ်ဆိုတာလေးကိုသိချင်တယ်ဆိုရင်တော့ mouse ရဲ့ pointer လေးနဲ့ဓာတ်ပုံလေးပေါ်မှာထားလိုက်တယ်ဆိုရင်အခုလိုမျိုးကျွန်တော်တို့ dimension ဆိုတဲ့နေရာ dimension ဆိုတဲ့နေရာလေးမှာပုံရဲ့ကျွန်တော်တို့ site တွေကိုပြပေးသွားပါလိမ့်မယ်အခုလက်ရှိဒီရဲ့ပုံလေးကကျွန်တော်တို့က602 pixel ရှိမယ်929 pixel ရှိပါလိမ့်မယ်ဒီတော့ဒီရဲ့ website လေးရဲ့အားနည်းချက်ကမူလဓာတ်ပုံကကျွန်တော်တို့3000ကျော်နေတယ်ဆိုရင်ကျွန်တော်တို့မရဘူးပေါ့နော်ဒီတော့သူ့ရဲ့မူလဓာတ်ပုံလေးက file size လေးသေးသေးလေးရှိနေမှ site တွေသေးသေးလေးပဲရှိနေမှကျွန်တော်တို့အဲ့ဒီဓာတ်ပုံကို8စအထိသူကပို့ပြီးတော့မှ resolution တွေအားကောင်းလာအောင်ပြုပြင်လို့ရတယ်ဆိုပြီးတော့ပြောထားပါတယ်ဒီတော့မူလဓာတ်ပုံ site ကြီးက site ရမ်းကြီးနေတယ်ဆိုရင်တော့ဒီရဲ့နေရာလေးမှာကျွန်တော်တို့ဖွင့်လို့မရတဲ့ error တွေကျွန်တော်တို့ကြုံတွေ့ရပါလိမ့်မယ်ဒီတော့အခုလက်ရှိဒီပုံလေးကတော့ကျွန်တော်တို့က600ကျော်ပဲရှိတဲ့အတွက်ကျွန်တော်တို့အဆင်ပြေပါတယ်သူ့ကိုကျွန်တော်တို့ကလစ်တစ်ချက်နှိပ်မယ် open ဆိုပြီးတော့နှိပ်လိုက်ပါမယ်နှိပ်လိုက်တာနဲ့တပြိုင်တည်းအခုလိုမျိုးကျွန်တော်တို့ processing ဆိုပြီးတော့မှအဝိုင်းလေးလည်နေပါလိမ့်မယ်ဒီနေရာမှာကျွန်တော်တို့ဘာမှထပ်ပြီးတော့မှလောက်เสียမလို့တော့ဘူးခဏလေးကျွန်တော်တို့စောင့်ပေးရမှာဖြစ်ပါတယ်ဒီတော့ဒီရဲ့နေရာလေးမှာတော့ကျွန်တော်တို့ internet line out ကောင်းတယ်ဆိုရင်တော့ချက်ချင်းတန်းပြီးတော့မှကျွန်တော်တို့ရပါလိမ့်မယ်เนาะဒီနေရာမှာ internet line ကျနေတယ်ဆိုရင်တော့ခဏလေးကျွန်တော်တို့စောင့်ပေးရပါမယ်ဒီနေရာလေးမှာခဏလေးကြာမယ်เนาะကျွန်တော်တို့ line ကျနေတဲ့အတွက်ကျွန်တော်တို့ကြာနေတာဖြစ်ပါတယ်
အခုဒါဆိုရင်သူကပုံကိုပြင်ပြီးသွားတာနဲ့တပြိုင်နက်ဒီလိုပုံစံလေးကျွန်တော်တို့ကြာလာပါလိမ့်မယ်ဒီတော့ဒီဘက်ကဓာတ်ပုံလေးကကျွန်တော်တို့မူလဓာတ်ပုံလေးဖြစ်တယ်ဒီဘက်မှာဆိုရင်သူကပြင်ပြီးသားပုံလေးထွက်လာပါတယ်အခုလက်ရှိအနေထားအရတော့သူကပုံကိုတော့ပြင်ပြီးသွားပါတယ်ဒါပေမဲ့ပြင်ပြီးသွားတဲ့အချိန်မှာဆိုရင်ကျွန်တော်တို့ဒီမှာ watermark တွေနဲ့သူကပြနေပါတယ်ဒီတော့အောက်မှာလည်းသူကစာလေးရေးပေးထားပါတယ်ကျွန်တော်တို့ after saving နဲ့ဒီပုံကိုကျွန်တော်တို့က save ပြီးသွားတဲ့အချိန်မှာဆိုရင်တော့ဒီရဲ့ image မှာကျွန်တော်တို့က no watermark တွေပါမှာမဟုတ်တော့ဘူးဆိုပြီးတော့မှတခါတည်းသူကရေးပေးထားပါတယ်အခုလက်ရှိအနေထားမှာတော့သူက watermark တွေနဲ့ပြနေတယ်ဒီပုံကို save လုပ်လိုက်တာနဲ့တပြိုင်တည်းပုံမှာကျွန်တော်တို့ watermark တွေပါမှာမဟုတ်ဘူးဆိုပြီးတော့မှဖော်ပြပေးသွားတာဖြစ်ပါတယ်ဒီတော့ဒီရဲ့ကျွန်တော်တို့နေရာလေးမှာကသူ့ရဲ့ကျွန်တော်တို့မူလ original ဓာတ်ပုံဆိုင်လေးကကျွန်တော်တို့ဒီလောက်ရှိတယ်ဒီတော့ကျွန်တော်တို့ဒီမှာပြင်လိုက်တဲ့ပုံလေးကတော့1200ကျော်ရှိတယ်ဆိုပြီးတော့မှသူ့ရဲ့နှစ်ဆကျွန်တော်တို့ကပုံကို resolution တွေအားကောင်းအောင်ကျွန်တော်တို့ပြင်ခိုင်းလိုက်တာဖြစ်ပါတယ်ဒီတော့ကျွန်တော်တို့သူ့မှာပြင်လို့ရတာလေးကဒီမူလဓာတ်ပုံတဲ့ကျွန်တော်တို့ကနှစ်ဆထပ်ပြီးတော့မှမြင့်ကျင်တာလား၄ဆထပ်ပြီးတော့မှပုံကိုမြင့်ကျင်တာလား6ဆလား8ဆလားအများဆုံးကျွန်တော်တို့က8ဆအထိကျွန်တော်တို့ကပုံကို resolution တွေအားကောင်းအောင်မြင့်လို့ရတယ်ဆိုပြီးတော့မှတခါတည်းပြောပြပေးသွားပါတယ်ဒီတော့မူလဓာတ်ပုံနဲ့ကျွန်တော်တို့ကသူပြင်ထားတဲ့ပုံလေးနဲ့ကျွန်တော်တို့အခုလိုမျိုးမောက်လေးနဲ့ထောက်ကြည့်လိုက်တဲ့အခါမှာဆိုရင်တော့ကျွန်တော်တို့တော်တော်လေးကျွန်တော်တို့သိတာကိုတွေ့ရပါတယ်နှစ်ဆတောင်မှကျွန်တော်တို့အတွက်တော်တော်လေးအဆင်ပြေနေပြီပေါ့နော်ဒီတော့ဒီရဲ့ဓာတ်ပုံလေးကိုကျွန်တော်ကတော့သဘောကျတဲ့အတွက်ဒီပုံလေးကိုကျွန်တော်တို့တစ်ချက်လောက်စိတ်လိုက်ပါမယ်ဒါကြောင့်စိတ်စွာလေးနှိပ်လိုက်မယ်စိတ်နှိပ်လိုက်တာနဲ့တပြိုင်တည်းသူ့လိုလိုကျွန်တော်တို့ download လေးဆွဲနေပါလိမ့်မယ်ကျွန်တော်တို့ခဏလေးစောင့်ပေးရပါမယ်ကျွန်တော်တို့ AI ကိုသုံးပြီးတော့မှပုံတွေကိုကြည်လင်မှုအားကောင်းအောင်ကျွန်တော်တို့လုပ်တာဖြစ်တဲ့အတွက်အချိန်အရင်မြန်နေပေါ့နော်ကျွန်တော်တို့အတွက်လုံးလုံးရတာလဲပို့ပြီးတော့မှတက်တောင့်တတာရှိမယ်ကျွန်တော်တို့အရင်တော့ဆိုရင်တော့ဒါပုံတွေမှာအခုလိုမျိုး resolution တွေကျနေတယ်ဆိုရင် AI နေရာလဲခင်မစားသေးတဲ့အတွက်ကျွန်တော်တို့ Photoshop သုံးပြီးတော့မှ detail လိုက်ပြီးတော့ကျွန်တော်တို့ပြင်ပေးနေရတယ်ပေါ့နော်အခုခေတ်မှာတော့ကျွန်တော်တို့က Photoshop နဲ့လုပ်တယ်ဆိုရင်ကိုယ့်အတွက်အချိန်တွေရမ်းကြမယ်အလုပ်လုပ်ရတာလဲကျွန်တော်တို့အနှောင့်အနှေးတွေရှိနိုင်တဲ့အတွက်ကျွန်တော်တို့ AI ကိုသုံးပြီးတော့ပဲတစ်ခါတလေအရေးကြီးတဲ့အခါမျိုးမှာဆိုရင်တော့အခုလိုမျိုးကျွန်တော်တို့ပုံလေးတွေကိုကြည်လင်ပြသမှုတွေအားကောင်းလာအောင် resolution တွေအားကောင်းလာအောင်ကျွန်တော်တို့ပြုပြင်ပြောင်းလဲပြီးတော့အသုံးပြုလို့ရပါတယ်ဒီတော့ဒီပုံလေးကကျွန်တော်တို့ download ဆွဲသွားပြီဖြစ်တဲ့အတွက်ကျွန်တော်တို့ down ထားတဲ့ဓာတ်ပုံလေးမှာ watermark တွေပါသေးလားကျွန်တော်တို့တစ်ချက်လောက်ကြည့်လိုက်ပါမယ်ဒါကြောင့်ကျွန်တော်တို့ဒီရဲ့ဓာတ်ပုံလေးက down ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ download ဆိုတဲ့ထဲကိုရောက်သွားပါလိမ့်မယ်ဒီတော့ကျွန်တော်တို့ this pc ဆိုတဲ့နေရာလေးတွေကိုဝင်မယ် download ဆိုတဲ့ထဲကိုဝင်လိုက်ပါမယ်ဟောဒီတော့ကျွန်တော်တို့ download ဆွဲထားခဲ့တဲ့ဒီရဲ့ဓာတ်ပုံလေးကျွန်တော်တို့ဒီနေရာမှာရောက်လာပါလိမ့်မယ်ဒီတော့ဒီပုံလေးကကျွန်တော်တို့ပြင်ထားခဲ့တဲ့AI နဲ့ပြင်ထားခဲ့တဲ့ဓာတ်ပုံလေးဖြစ်ပါတယ်သူ့ကိုကျွန်တော်တို့တစ်ချက်ကြည့်လိုက်ပါမယ်ဟောပုံကကျွန်တော်တို့တော်တော်လေးကိုမှကြည့်လို့အဆင်ပြေတာကိုကျွန်တော်တို့တွေ့ရပါတယ်ဒီတော့မူလဓာတ်ပုံလေးကိုကျွန်တော်တို့ဖွင့်ကြည့်လိုက်ပါမယ်မူလဓာတ်ပုံလေးကတော့ကျွန်တော်တို့ဒီမှာ desktop ပေါ်မှာကျွန်တော်တို့တင်ထားခဲ့ပါတယ်ဒါလေးကကျွန်တော်တို့မူလဓာတ်ပုံလေးပေါ့နော်ဟောဒီတော့ကျွန်တော်တို့ဒီရဲ့မူလဓာတ်ပုံလေးကို zone နေဆွဲကြည့်လိုက်တဲ့အခါမှာဆိုရင်တော့သူ့မှာကျွန်တော်တို့ဒီမှာ resolution တွေမကောင်းဘူးပုံကြီးကကျွန်တော်တို့ဝါဝါကြီးပဲဖြစ်နေပါတယ်ဒီဘက်မှာကျွန်တော်တို့က AI ကိုပြင်ခိုင်းလိုက်တဲ့အတွက်ကြိုက်တဲ့လောက်ကျွန်တော်တို့ zone ဆွဲကြည့်မယ်ပုံကကျွန်တော်တို့လုံးဝကြည်လင်နေတာကိုတွေ့ရပါလိမ့်မယ်ဒါကတော့ကျွန်တော်တို့ AI ကိုအသုံးပြုပြီးတော့မှမှုံဝါးနေတဲ့ဓာတ်ပုံတွေကိုကြည်လင်လာအောင်အလွယ်ကူဆုံးနဲ့ပြုလုပ်လို့ရနိုင်တဲ့နည်းလမ်းလေးဖြစ်ပါတယ်အားလုံးအတွက်ရန်အသုံးဝင်မယ်လို့ထင်ပါတယ်ကိုကိုရိုင်းလက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုကိုရိုင်းလေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ကိုကိုရိုင်းလေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ်ဓာတ်ပုံလေးတွေမှာမှုံဝါးနေတဲ့ဓာတ်ပုံလေးတွေကိုအခုလိုမျိုးကြည်လင်လာအောင် resolution လေးတွေအားကောင်းလာအောင်ကိုကိုရိုင်းပြုလုပ်တတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာတွေကိုဗီဒီယိုတွေကတော့အမှန်တကယ်လိုက်ပြီးတော့လေ့လာနေပါတယ်လေ့ကျင့်နေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ